กูจนเราหูจ้องเลยกูจะรอจ้องเลยเปล่าไรอ่ะกูจะรอจ้องหูเปล่าไหมส่วนอ่ะจ้องเลยมากูจะรอหูจนเราประมาณว่าอย่างว่ากูจะรอสาวไม่ได้นานเลยจู่จู่มาไล่ฉันจู่จู่มาไล่ฉันแล้วบาลีสิเนี่ยกูกูอังกฤษจู่จู่เนี่ยสิเอาแต่ฉันนั่งงานเนี่ยเต้นฮาเลยฮาลีสิเนี่ยကျွန်တော်လေ့လာချင်တာကိုမြန်မာလူမျိုးကြီးမြန်မာဘာသာမြန်မာ language နဲ့ပြောတာတာပို့ပြီးတော့မှလေ့လာချင်ဘာလို့လဲဆိုတော့မြန်မာလိုပြောတဲ့အတွက်ကြောင့်ဟိုနားလေထိထိရောက်ရောက်သဘောလဲပေါက်တယ်နားပို့ပြီးတော့လည်းနားလည်းမရှိဘူးဟိုပါတင်ကြားပို့ပြီးပို့ပြီးအင်္ဂလိပ်ကိုလေ့လာရဆိုရင်အင်္ဂလိပ်စာတော့ပို့ပြီးကိုတော့လေ့လာလို့ရှိတယ်ဒါပေမဲ့လည်းဒီကိုတကယ်သိနေချင်တာကိုလည်းတော့အကြောင်းပဲသိနေချင်တာအင်္ဂလိပ်စာအကြောင်းကိုသိနေချင်တာမဟုတ်သေးတဲ့အတွက်ကြောင့်ဒီကိုယ်ကိုယ်ရောနဲ့ပတ်သက်တဲ့အောင်မြန်မာလိုရှင်းပြရလေးပို့ပြီးတော့မှသိချင်တယ်ပေါ့အဲ့တော့လိုက်ရှာရမတွေ့ဘူးပြကိုယ်ရောနဲ့ပတ်သက်တာကျွန်တော်မြန်မာလိုတော်တော်များများသိတဲ့လူဆရာတွေတော်တော်များများတစ်ခါမှဖြန့်ဝေတာတင်လာတာတော့မတွေ့ဘူးအဲ့တော့ကျွန်တော်အခုပြောမယ့်ဟာကိုမြန်မာအချင်းချင်းမြန်မာတကယ်ချင်းနေမြန်မာကြီးကိုယ်နေမြန်မာမားတွေလေးလာကိုရအောင်ကျွန်တော်မြန်မာလိုပြောပြပြီးမှဖြစ်ပါကျွန်တော်လည်းအရင်တက်တဲ့ဒီမှာမပါပါဘူးဒါပေမဲ့ကိုကိုကလည်းနောက်ချင်းမိသွားလို့ရှိရင်ပြန်ပြီးပြန်လေ့လာလို့ရအောင်ကျွန်တော်ရပ်ပေါ်လို့ပါတယ်ပြီးရင်ပြန်လေ့လာလို့ရအောင်ပေါ့နော်အခုပြောကြရအောင်ဘုန်းကြီးတို့ကျွန်တော်တို့ဖိုင်ခေါ်တာတော့ဘယ်ဆုံးမှဖြစ်ဖြစ်ဒီဖိုင်ခေါ်လို့ရှိရင်အပေါက်တွေကြားလာတယ်အခုကျွန်တော်တို့အူလုံးညာစင်ကာပူမှာလုံးညာဖြစ်တယ်စင်ကာပူမှာ project တော်တော်များများမီလီမီတာနဲ့လည်းတုံးမှာများတယ်အမ်အန်နဲ့လည်းတုံးမှာများတယ်ပြီးတော့ကျွန်တော်တို့ထုတ်တဲ့ machine တွေတော်တော်များများစီဝိုင်းအောင်ကြီးနေလည်းထုတ်တယ်ဒီကောင်ကတော့အားကြီးချိန်ရမလို့ okay ပြီးတော့ဒါဆိုရင် okay ပြေးလိုက်လေရတယ်အားလုံးချင်းကျွန်တော်တို့ခုနပြေးတဲ့2000 mm 2000 mm 2000ကဒါကွန်ကိုဒီမှာပြန်ချိန်လို့လည်းရတယ်နော်နော်มาเปลี่ยนเฉยๆเลยยามาเลยคือว่าเดี๋ยวซื้ออีกตัวเปลี่ยนออกมาแล้วทางมาโอ้ตัวเราที่อเจียนเลี้ยงออกมาดูจริงๆเลยเลี้ยงออกมาไปได้เลยใช่มั้ยที่มาเจียวอ่ะได้อ่ะโอเคดูมิลลิเมตรป่ะมิลลิเมตรอินช์อ่ะป่ะเปลี่ยนๆได้ပုံပုံဆွဲမယ်ပုံပုံဆွဲမယ်ဆိုတော့၄ောင်ပုံအဲ့၄ောင်ပုံနှစ်ခုဆွဲမယ်ဟုတ်ပြီ၄ောင်ပုံနှစ်ခုကိုဒါ business ပေါ့နော်၄ောင်ပုံနှစ်ခုကိုဒါထပ်ထားတယ်အဲ့တော့ကျွန်တော်ပေါင်းလိုက်ချင်တယ်ဒီမှာနော်ပေါင်းလိုက်လို့ဆို၄ောင်ပုံကပေါင်းသွားတာပြည်ရယ် okay နောက်တစ်ခုကျွန်တော်၄ောင်ပုံနောက်ပုံနှစ်ခုထပ်ထားတယ်ထပ်ထားတာဟုတ်ဒီ၄ောင်အကြီးကြီးရမယ်ဒီ၄ောင်အသေးလေးနှုတ်လိုက်နှုတ်လိုက်လို့ဆိုရင်ဒီဘက်တောင်းတာလေးပဲပါတော့ဒီစကုတ်မုံလို့ပဇက်ကပိုက်တာပဲပဲပါတော့ဒီဟာလေးအဲ့နှစ်ခုမုံဆလပ်ပါမယ်ဒီဒီမှာ train ဆိုတာရှိတယ်နှိမ့်လိုက်ပဲပါတော့ပြလိုက်ဒီရင်ဒီကောင်လေးဒလီပေးလိုက်ရင်ဒီလိုပဲပါတော့ပုံရဟုတ်ပြီဒီအောက်ကတူဒီအောက်ကတူဟာရှိတူချောင်းကလေးလေးဆို after ကိုယ်ကတော့နေလာနေလာပြီးကျင်းသူကလိုအပ်တယ်ချိန်နေတာဘာလို့လိုအပ်တဲ့နေရာကိုသွားကတ်လို့ရတယ်တောင်းရင်းအန်ကန်ကြီးတော့ဒီအလဲကောင်ကဟာကိုကတ်ချင်တယ်အန်အလဲကောင်လိုင်းကိုပြီးလို့ရတယ်တောင်းလိုင်းကိုပြီးလို့ရပါတယ်ဒါဆိုရင်ဒီမှာတောင်းလိုင်းကိုပြီးရတယ်ဒါနဲ့မချက်နေရလို့ရှိရင်ပြီးရအန်ကန်လိုင်းမှာကြောက်တယ်အန်ရှိတယ်မလို့ကျင်းဆိုလို့ကျင်းဆက်လက်ပြီးမှာဒလီလေးပြန်ဖြစ်နေတာကျွန်တော်အခုကျွန်တော်အများဆုံးလုပ်ခဲ့တဲ့ project တွေရှိတယ်ဒါပေမဲ့ project ကကုမ္ပဏီရဲ့ project တွေဖြစ်တဲ့အတွက်ကျွန်တော် YouTube ပေါ်မှာတင်လို့ရှိရင်ကုမ္ပဏီနဲ့လည်းလည်းအားကြီးပါလေပြောရနိုင်ရဲ့အဲ့တော့ကျွန်တော်ကိုယ်တိုင်လုပ်ထားတဲ့ကိုယ်တိုင်နဲ့လုပ်ပြတဲ့ file တွေပဲတွားကြပါလို့ဥပမာ project တစ်ခုကဒါပုံတစ်ပုံဆိုပါလို့ပုံလုံးလုံးဆိုတော့ဒါဟိုပေါ့ project ကဘောကြီးဆိုတော့အဲ့မှာဝေါ်မှာကျွန်တော်တကားတစ်ချက်
ဖွင့်လာတယ်။အဲ့ဒီတကားချက်မှာကိုယ်ကဒီဘက်မှာဟိုပြောပြောမယ် installation လုပ်ထားတဲ့ sticker တွေဒီဘက်မှာကျွန်တော် sticker တွေ print ထုတ်ရတယ်ဘိုင်းကြီးရှိ graphic designer ဖြစ်တဲ့အတွက်ဒီဘက်မှာ sticker တွေရှိတယ် sticker တွေကတ်ထားရှိဒီဘက်ချမ်းပြောင်းနော်ဒါစတီကာကြီးပေါ့လားလားစတီကာဒီကောင်ကတင်ပါအဲ့တော့ကျွန်တော်က dimension သွားတိုင်းမယ်ဆိုဒီမှာ dimension ရှိ dimension မှာအာဒါတစ်ဖြောင်းနဲ့တိုင်းတဲ့ dimension အဲ့တော့အခန်းရဲ့နေရာဘယ်လောက်ဆိုပြီးတော့ဒီမှာတက်ကြည့်လိုက်ရအဲ့ဒီဘယ်လောက်ဆိုတက်ကြည့်လိုက်ရလဲဒီမှာတိတိလေးတွေပေါ်မှာနော်တိတိလေးတွေပေါ်ပြီးပဲဆိုလို့ရှိရင်ဒီမှာလည်းဒီထိတ်ကနေရာရဲ့ white ကဘယ်လောက်ရှိလဲပါလိမ့်မယ်။နားဒီဘက်ကဒီဘက်နဲ့ဒီဘက်နဲ့အခြေအတူတူပဲ။အဲ့တော့တကားပေါက်။တကားပေါက်ရဲ့အခြေအရဘလောက်လောက်ရှိလဲ။တချင်တကားပေါက်ရဲ့ white ကဘလောက်လောက်ရှိလဲ။တချင်ရောဒီလိုကတ်လိုက်။အဲ့အခုတရားမမြင်အောင်ပေါ့။တရားမမြင်အောင်ဒီ dimension ကိုကတ်ထားတာ။ဘာနဲ့သွားတူလဲဆိုတော့ autocad နဲ့ autocad တင်ဘူးလေလို့ဆိုရင်တည်မှာပေါ့။ autocad နဲ့သွားရင်ပုံမှန်တူ autocad နဲ့ကိုယ်ရောင်းတဲ့အများသားနဲ့တူ။ပုံမှန်ပေးရတယ်ကိုယ်ရောင်းတဲ့အဲ့ဒါမျိုးရှင်းတခုချင်းယူမယ် slab ပေးလိုက်ရတယ် slab ပေးမယ်ပြီးပြီးလို့ရှိရင်ဒီမှာ test မပါလာဘူး test ကိုပေါင်းထည့်မယ်ဒီ plus key ကိုနေလိုက်ဒီမှာ dimension မှာဒီမှာကျွန်တော်ကြည့်မယ်ဆိုရင် point 00ဖြစ်တယ် point 00ဒီနှစ်ခုကိုဖြောင်းတယ်နော်ဥပမာအားလုံးက all you need is mm ဖြစ်နေလို့ရှိရင်ဟာ inches တွေဘာတွေမပါတော့ဘူး inches တွေ easily point တွေဘာမှမသုံးတော့ဖီလည်းမသုံးတော့ရက်လည်းမသုံးတော့အမှန်နဲ့သုံးမယ်ဆိုရင်ညာတော့ကကျွန်တော်ကဒီ mm ကိုဖြောင်းပလိုက် unit ကိုကလန်းတစ်လုံးနဲ့အနေနဲ့တက်မှတ်မယ်နောက်က decimal တွေဘာမထည့်တော့ဘူးအဲ့တော့ကျွန်တော်ကဒီ decimal ကို0ထားလိုက်ဖြောင်းပါနောက်က mm ကိုဖြောင်းမယ်လို့အမှန်ကဒီဘက်က display unit ဆိုတာကိုနေလိုက်နော် display unit ဆိုတာနေလိုက်ရင် 239 ဝင်လာတယ်ဖြစ်သွားအဲ့တော့ဒီ font ဒီသူ့ရဲ့ size ကအများကြီးတေးနေတေးနေဆိုရင်ဒီလို size ကြီးကြီးနေဆိုရင်ဒီ size ကြီးနေလားရှိနော်ဒီ size ကိုကြီးကျင်နေဆိုလို့ရှိရင်ကျွန်တော်ဒီ size ဒီ task name တခုမျိုးကို select ပေးမယ်ပြီးလို့ရှိရင်ဒီကိုနေရာလာပေးလိုက်အဲ့တော့ကြီးဖြစ်တယ် okay ဆက်ဆိုအော်ကျွန်တော်ဒီ project တစ်ခုရဲ့ဟိုမှာ project တစ်ခုရဲ့ dimension ကိုရှင်းရှင်းလင်းလင်းနဲ့မြင်ရမှာဖြစ်တယ်။ဒီဒီကောင်လည်းအဲ့လိုပဲဒါပြေပုံလုံးကို select ပေးမယ်။ select ပေးမယ်။ select ပေးပြီးဘာလုပ်ရမလဲ။ကျွန်တော်ဒီတစ်ခုချင်း select ပေးရမှာ။အကုန်လုံးကို drop select ပေးလိုက်ရင်သူ့ရဲ့ dimension ပုံမှာပေါ်တော့ဒီခုချင်း select ပေးရင်ဒီမှာလုံး0 mm ပြောက်ဆိုလို့ဒီကိုစလပ်ပြီး0 mm ဆိုဆို mm ကြောက်ဒီမှာ0 mm ကြောက်ဒီပြီးလို့ရှိရင် task name ကိုပြောင်းလိုက်စလပ်ပြီး task name တူပေါ်တည်နေလို့ရအောင်ထားပါဟုတ်ဒီရတဲ့ခုရင်းနဲ့တော့ဒီလိုနေရတော့လားစလပ်ပြီးsorry task ကိုဆက်လုပ်မယ်လာပြီအာ task ကိုဆက်လုပ်မယ်ဒီမှာနေရာပြည်တော့ line ကိုကျွန်တော်ကဒီမှာအလဲကောင်ဖြစ်တယ်ဒီသူ့ရဲ့ dimension line ရဲ့အလဲကောင်ဖြစ်တယ်အလဲကောင်ကိုလုပ်ခဲ့တယ်ဒီမှာဒီမှာကျွန်တော်အပေါ်ကိုလုပ်ချင်တယ်ဆိုရင် above dimension line ပို့ပြီးရတယ်ဒါမျိုးအပေါ်ကိုတောင်းကြဟုတ်လေအဲ့လိုပဲဒီလောက်အောင်ပဲဒါကိုဒီဘက်ကနော် box ပေးလိုက်ရင်အပေါ်ကျဒါကြောင့် box mode တော့အန်တာဖြစ်တယ်ဒီလိုဖြစ်တယ်ဒီဘက်ကပြီးဒီဘက်ကပြီးစင်ပြေတယ်လို့ကိုကိုအောင်ညှိနေတော့မှကြီးလို့ကောင်းအောင်စင်ပြေအောင်ပြီးပါအားလုံးကတပုံစံနဲ့အတူတူရုပ်ဆိုးနေပါဘူးဒီအလဲကောင်ကထားပြီးနေဆိုထားလို့ရပါတယ်ဒီဘက်ကပြင်းပေါက်ပေါ့နော်အဲ့ဆိုလို့ရှိရင် animation ဒီကောင်ဆိုရင်ဝေါ်လို့ပါလို့ပြီးမယ်။အာ
dustness are like or dustness are like D-E-L-L whoa like
တွေအကုန်လုံးမီလီမီတာနဲ့သုံးလေဆိုတော့ကျွန်တော်ပေါ်ပြလာတာအဲ့ဒါဆိုလို့ရှိရင်အမှမင်းစီရလို့ဒီမှာဒါအောင်အမှနဲ့သုံးပါတယ်သုံးပါလာဖြစ်တယ်ဆိုလို့ရဖြစ်ပါတယ်ဒီမှာဒီခိုရရောနဲ့ပတ်သက်လို့မရှင်းတာရှိလို့နားမလည်တာရှိလို့ဆိုရင်ကျွန်တော်မြန်မာလိုပြောပြထားလို့ကြားအင်္ဂလိပ်လိုနားလည်လို့ရှိရင်အင်္ဂလိပ် website တွေမှာ YouTube တွေမှာလေ့လာလို့ရပါတယ်အများရှိပဲကျွန်တော်လည်း YouTube မှာလေ့လာပြီးတော့မှာတင်ပါတယ်ရှိရင် graphic senior ကျွန်တော်လည်း senior graphic designer တင်ပေးလို့သိတာရတယ်ရှိတယ်အဲ့ဒါကိုကျွန်တော်ပြန်ပြီးတော့မှာဒီတလောက်ကိုပြန်မျှဝေပေးတာဖြစ်ပါတယ်ကျေးဇူးပါ